တခါတလဲလဲခလုတ်တိုက်ချင်မိတဲ့နန်းကလေးဟာတကယ်ရှိပါတယ်လက်သေးကြည်ကြည်လေးတွေကိုထိကြည့်ချင်တယ်မျက်နှာကြည်ကြည်လေးကိုတစိမ့်စိမ့်ထိုင်နေချင်တယ်စကားများလုံးနဲ့နှကမ်းပါးလေးကိုမြည်ဆန်းချင်တယ်အချစ်ရည်လို့အမျက်တနိုးခေါ်ပြီးရင်ခွင်ထဲတိုးဝင်ချင်တယ်ငါရဲ့ကဘာဟာအချစ်ရဲ့နှကမ်းမွေးလေးဆက်ဆာနဲ့အပြစ်ကင်းတဲ့အပြုံးလေးမှတည်ပါတယ်ရီအယ်လီနာဖတ်ရှုသူစိတ်မများစေတခါတလေလေခလုတ်တိုက်ချင်မိတဲ့နန်းကလေးဟာတကယ်ရှိပါတယ်လက်သေးကြည်ကြည်လေးတွေကိုထိကြည့်ချင်တယ်မျက်နှာကြည်ကြည်လေးကိုတစိမ့်စိမ့်ထိုင်နေချင်တယ်စကားများလုံးနဲ့နှကမ်းပါးလေးကိုမြည်ဆန်းချင်တယ်အချစ်ရည်လို့အမျက်တနိုးခေါ်ပြီးရင်ခွင်ထဲတိုးဝင်ချင်တယ်ငါရဲ့ကဘာဟာအချစ်ရဲ့နှကမ်းမွေးလေးဆက်ဆာနဲ့အပြစ်ကင်းတဲ့အပြုံးလေးမှတည်ပါတယ်ရီအယ်လီနာဖတ်ရှုသူစိတ်မများစေ